chiếu thì nè thì này Malaysia mà coronavirus chào tệ mà chào bút thì nè để mà cô lúa mình nghe cho là chủ đề khám mà cho mask điều nè sau đó cho nó là từ lúc đó coronavirus cô là mà chào này đâu bu để mà Malaysia mà suy đề cho nó đâu lười cô cho nó đâu tuổi phụ cho nó là suy tao khai là trả vì để mà là này phụ là cho nó PC khai là trả vì sau đó là này đấy chế thị phía cả chế bị là cô thu về chịu tiền này phía chịu tiền này bây giờ cho nó đâu thì chỉ tao mà rồi là thì virus chào cái chỗ này mà rồi chế ưu đi bà đi cho đấy lâu cha đấy nó thì Malaysia mà nó bao lâu lại nó mất tiêu Singapore đâu toa nó là Singapore mà là thì coronavirus chào đó về si quay cả cô lô chào toa ra cô cho nó tuổi à đấy thì ông này ngắm mà rồi đó miên miên nó billion này chỉ biết đó aku Thái này ngà đâu bảo mà rồi nó cho nó đi thì ông này ngà cả khi để mà xí đó luôn, từ chỗ hotel từ chỗ thì tourism của nó biết xí đó là phiền này là của tôi à, tại vì là cho nó đâu, thứ sáu này mình mang ngang mà rồi thì coronavirus case của cũng mà tôi đó, mà xí đó là xí đó là mà tí đó là đó rồi phía bên tí đấy, bây giờ phía cho nó mình mà phía này là rồi đó, virus của cho nó là mà cháu bỏ nó thì mà phía trước đó cháu cho nó yêu chín này, the virus cả logo ta nè thế, cái ra rồi ship cái logo ta nè bùng nhà ra bỏ nó, đã cả quên lối nhà này, ship cả quên lối nhà này, virus cả quên lối mình vừa lấy thế mà nhau bán này ra cô, bắt đầu lấy cái cả quên lối nhà mình này, nè, đã cháu mà lối cho nó đâu, thì Malaysia mà lại chỉ cháu ý hà này, cho nó này ngã cái mà tìm mình phiền này, tại bữa để phiền này, cho nó vậy nó thì mà là chỉ lo là mà hôm nay cho nó thì mà thì case đi cháu thì issue đi cháu thì nhà mà yêu này à để phiền tuổi cháu cho nó ta cô thì nhà mà lại chỉ phiền cho nó bắt đầu sau cho nóပြောnó bara bây giờ đối tượng trên này nè,คุณอากูจีပြောတဲ့စကားပေါ့ကျွန်တော်ချင်းဟာ we are one in chin ချီရီကိုတောင်းတယ်ချီလေကိုရှူနေချစ်တော်ကလာတယ်ဆိုတာကိုကျွန်တော်ဝါကြွားဖို့လိုပါတယ်အဲ့တော့ကျွန်တော်လည်းအခုဖះကျုပ်တော်ကြောင့်မြန်မာနိုင်ငံ conference တော့များမှာလဲကျွန်တော်ပြောတယ်နိုင်ငံတကာလဲကျွန်တော်တွားပြီးတော့ပြောတယ်အမေရိကန်တို့ကျွန်တော်ချင်းဒီရှိတဲ့နေရာအတိုင်းမှာကျွန်တော်တွားတဲ့အခါမှာကျွန်တော်ချင်းတောင်ကလာတယ်ဆိုတာကျွန်တော်ချင်းဖြစ်နေဆိုတာကိုကျွန်တော်ဟာ identity ကိုအများအားထားဖို့လိုတယ်ကျွန်တော်ဘလောက်အထိအဲ့ဒါဖက်မှာပြောတယ်လဲဆိုတော့ကျွန်တော်တခိခစ်တော့ကချီဖြစ်နေလို့ကျွန်တော်ပြောချင်တယ်အဲ့လိုပို့စာလိုမျိုးပေါ့ဘာလို့သူကတောင်ပေါ်သားကျွန်တော်ကိုတော့တောင်ပေါ်သားတွေဖြစ်နေဘာဖြစ်လို့အဲ့ဒါကိုကျွန်တော်ခဏပြောတယ်လဲဆိုတော့ဒါမှလည်းမှန်တယ်ကျွန်တော်ကြားစာကိုကြည့်တဲ့အခါမှာတခိခစ်တော့ကတောင်ပေါ်မှာပဲဆူတောင်းတာကိုတွေ့ရတယ်ငါးနှကောင်နဲ့ပေါင်မိုးမိုးငါခုကိုလည်းဖះကတခိခစ်တော့ကတောင်ပေါ်မှာပဲလူ9000ကျော်စားဖို့ကောက်ချပေးတယ်အဲ့ဒါကျွန်တော်ဒါကြောင့်မလို့ဒါကိုချစ်အားဖြင့်တခိခစ်တော်ဟာတောင်ပေါ်သားဖြစ်တယ်ဆိုတာကိုတက်တယ်ပြတယ်ပြီးတော့လည်းဒုတိယအနေနဲ့ကျွန်တော်တို့ဒီပီလိုစာချိုးတို့မြန်မာနိုင်ငံမှာရှိတယ်ဒါပေမဲ့လည်းကျွန်တော်ပီလိုစာချိုးဟာကျွန်တော်တို့ထင်တယ်တောင်ပေါ်မှာမချိုးလို့မေပြမှာချိုးမလို့ဒီနေ့အထိကျွန်တော်ကဒီပြဿနာတွေရှိနေမယ်လို့ထင်တယ်ဘာလို့ဆိုတော့ချာစာကိုတေချာပြန်ကြည့်ရင်အာဗြဟံကိုတိုင်ကဖះကကောင်းချီးပေးချင်တဲ့အခါမှာအာဗြဟံက refugee ဖြစ်နေဘာလဲဆိုတော့အာဗြဟံကသူရွာနေပြီးတော့ဖះကထွက်ခိုင်းတယ်သူရွာမှာမနေခိုင်းတော့ဘယ်နေရာမှာသူက asylum လုပ်တယ်လဲဆိုရင် Egypt နိုင်ငံမှာလုပ်တာကိုတွေ့ရတယ်အာဗြဟံလေ Egypt နိုင်ငံမှာသူကဒုက္ခတယ်လို့တယ်ဒါကတော့ကိုလိုချစာဖတ်လို့တိမှာပေါ့ဒါမှမဖတ်ရတော့ဒါတိလို့မရဘူးအဲ့တော့တချို့ပါစတာတွေဟာလည်းအဲ့လိုမျိုးကိုနားမလဲတဲ့ခါကျကျွန်တော်လည်းမသားနိုင်ဘူးအဲ့ဒါကတော့ကိုတဲ့တာရှိတော်ငယ်တော်လို့ပေါ့ဆိုတော့အာဗြဟံတမိုက်ကိုကြည့်မယ်ဆိုရင် तू ကသူ့တမိုက်တစ်လျှောက်လုံးမှာဒုက္ခတဲ့ဘဝနဲ့ပဲယူဆတာကိုတွေ့ရတယ် Egypt နိုင်ငံမှာဘလောက်အထိစိုးတယ်လဲဆိုရင်သူ့မိမဆာရာကအရာချောတယ်ဆိုတော့ Egypt နိုင်ငံရဲ့ဘီကသူ့ကိုကြိုက်သွားတယ်
ဆိုတော့အာဗြဟံနေပြီးတော့သူကဒါကျွန်တော်ညီမဖြစ်တယ်လို့ပြောလိုက်တယ်ကျွန်တော်မိမဖြစ်တယ်လို့ပြောရတော့ကျွန်တော်ကိုတားပြီးတော့မိမကိုဆွဲမယ်ဆိုပြီးတော့သူကြောက်လို့ကျွန်တော်ညီမဖြစ်တယ်လို့ပြောပြီးတော့အာဗြဟံကမိမဆာရာကိုအီဂျစ်ဘီကယူသွားတာကိုတွေ့ရတယ်အဲ့ဒါဟာလေဒုက္ခတဲ့ဘဝကဘလောက်ခက်ခဲတယ်လဲဆိုတာကြားစာမှာကျွန်တော်ကိုလို့တွေ့တယ်ပြီးတော့လေအာဗြဟံနဲ့ဖျားကစာချုပ်တဲ့အခါမှာတောင်ပေါ်မှာချုပ်တာကိုတွေ့ရတယ်တနေ့တော့အာဗြဟံမှာမွေးလာတဲ့သားကိုနော်အိုက်ဆတ်ကိုနော်လှူဖို့ပြောတဲ့အခါမှာတောင်ပေါ်မှာသူကလှူပြီးတော့အဲ့လိုနဲ့သူတို့အဲ့ဒီတောင်ပေါ်မှာပဲဖျားအာဗြဟံကိုကောက်ချပေးတာကိုတွေ့ရတယ်နော်တာကိုချစ်အပြည့်ကျွန်တော်တို့တောင်ပေါ်သားဖျားတာကိုယူဖို့လိုတယ်ချစ်တောင်ပေါ်သားဖျားတာကိုယူဖို့လိုတယ်ပြီးတော့တနေ့တော့ကျွန်တော်မျှော်လင့်ပါတယ်တော့ဣသရေလနိုင်ငံရဲ့တမိုင်းကိုကြည့်မှာဆိုဣသရေလနိုင်ငံတမိုင်းကိုကြည့်မယ်ဆိုရင်ဣသရေလအကိုလောကဒုက္ခတယ်တွေပဲဣသရေလဇူလူမျိုးတွေကဒုက္ခတယ်မရှိတယောက်မှမရှိတာကိုတွေ့ရတာဖြစ်နေအဲ့ဒါတို့ရွေးချယ်လို့တော့မဟုတ်ပါဘူးအမှတော့လေယာချာကိုကိုလိုဖတ်မယ်ဆိုရင်ဒုက္ခတယ်ဘဝကိုကြိုတွေ့ရတယ်နော်တော့မှ240ကျွန်တော်နေခဲ့ရတာကိုတွေ့ရတယ်ဒီမှာကျွန်တော်ချင်းနေဆိုတော့ဒီမှာကျွန်တော်တို့ဒီဒုက္ခတဲ့ဘဝနဲ့ဒီမှာ240တော့မနေသေးပါဘူးကျွန်တော်ခွာစီဖို့လိုပါတယ်ကျွန်တော်ယုံကြည်ဖို့လိုပါတယ်ကျွန်တော်မှာဖခင်ကိုစိတ်ချဖို့လိုပါတယ်ဆိုတော့ကျွန်တော်တို့ဒီဣသရေလနိုင်ငံကိုခုကြည့်မယ်ဆိုရင်ဒုတိယကမ္ဘာစစ်နောက်ပိုင်းမှာသူတို့အကိုလိုကနေပြီးတော့ဒီဣသရေလနိုင်ငံကိုပြန်လည်ထူထောင်ပြီးတော့မကြသေးဘူးနော်ဣသရေလနိုင်ငံရဲလို့ဖြစ်လာတာမကြသေးဘူးနိုင်ငံတစ်ခုနဲ့ရတည်လာတာမကြသေးဘူးဒါပေမဲ့ဒီနေ့ကဘာကိုကြည့်မယ်ဆိုရင်ဣသရေလစစ်သားတွေကကဘာပေါ်မှာအကောက်ဆိုစစ်သားလို့ကျွန်တော်ပြောလို့ရတယ်ဣသရေလနိုင်ငံရဲ့စီးပွားရေးကကဘာမှာအကောက်ဆိုစီးပွားရေးတစ်ခုလို့ကျွန်တော်ပြောလို့ရတယ်ဘလို့နဲ့ဒီဒုက္ခတဲ့ဘဝနေပြီးတော့တို့နိုင်ငံကိုပြန်တည်ဆောက်ပြီးတော့တို့ရဲ့အမျိုးသားရေးကိုပြန်လုပ်တယ်ဆိုတာကိုတော့ကျွန်တော်ကြားစာကိုအများဖတ်ဖို့လိုပါတယ်ထို့နည်း၎င်းပဲကျွန်တော်ရဲ့ချင်းတွေဟာလဲကျွန်တော်တို့ရဲ့ identity ကိုမပြောင်းဖို့လိုပါတယ်နော်ဒီကျွန်တော်တို့ဂျူးလူမျိုးတွေခါစားခဲ့တဲ့ပြဿနာကိုကျွန်တော်မခါစားသေးပါဘူးတစ်ဖက်ကပြောမယ်ဆိုရင်ဂျူးတွေကတော့ဟီတလာနေပြီးတော့သူတို့ကိုအဆုလပြိုလိုက်အတန်းခါရတာနော် gas နဲ့ကိုတတ်လိုက်တဲ့အဖြစ်ပြတွေကိုတွေးရတယ် Holocaust ကိုတွေးရတယ်ဒါကဘာတမိုင်းမှာလို့ဖြောင်းပြလို့မရတဲ့ကိစ္စတွေပါတို့တော့ညာလည်းပဲဖယားကပေးထားတဲ့ဖယားကရွေးထားတဲ့လူမျိုးကဘတော်မှဘလို့ပဲဖြစ်နေပါစေဟီတလာဘလောက်ပဲပေါ်ပြက်စီလို့မရပါဘူးအခုသူတို့ကိုဖျားပြခေါ်ပြီးတော့သူတို့နိုင်ငံကိုပြတည်ထောက်ခိုင်းတဲ့အခါမှာသူတို့ကနိုင်ငံအတီးတရားနဲ့လာတယ်အခုကျွန်တော်တို့ဒီအဖြူတော်တို့ကိုတကယ် influence White House တွေ European Union တွေတကဘာလုံးမှာစီးပွားရေးပညာရှင်တွေအတိပညာရှင်တွေအတပညာရှင်တွေပြီးတော့နိုင်ငံရေးမှာတကယ်အာဏာရှိတဲ့ကိုလို့ကြီးတဲ့အခါမှာဒီလူတွေကပဲသူတို့ကို influence လုပ်နိုင်ကိုတွေ့ရတာဒါကြောင့်မလို့ကျွန်တော်လည်းပြောလို့တာကတော့ကျွန်တော်တို့ဟာလည်းစိတ်ဓာတ်မချဖို့လိုတယ်ကျွန်တော်ဟာလည်းဒါတွေအလို့ဟာကျွန်တော်ရွေးချယ်လို့ဖြစ်တာမဟုတ်ဘူးအဲ့ဒါဟာဖခင်ကအစီအစီရှိတယ်ဆိုတော့နားလည်ဖို့လိုတယ်ဆိုတော့တနေ့ကျရင်တော့ကျွန်တော်ချင်းတွေဟာလည်းဖခင်ကကောက်ချပေးထားတဲ့လူမျိုးတွေဖြစ်နေဒါကတော့တရားမှတရားပြောလို့ရတယ်ဘာလို့ဆိုတော့ကျွန်တော်တို့အမေရိကန်ဖက်ကနေပြီးတော့ကျွန်တော်ကိုသာသနာလာပြုတဲ့သာသနာစင်ရချစ်ပြည်နယ်မှာကျွန်တော်တို့ယူကြည်သူဖြစ်လာတဲ့တမိုင်းကိုကြည့်တဲ့အခါမှာဖခင်ကကျွန်တော်ကိုလာရွေးတယ်ဆိုတာကိုကျွန်တော်တိတိတသာတွေ့လို့ရပါတယ်။နော်မြောက်ပိုင်းမှာဟာခါတော့မှာကျွန်တော်တို့အမေရိကန်ကနေပြီးတော့ Reverend Carson နဲ့တူမီတာစုကလာတယ်နော်1800နောက်ပိုင်းမှာပေါ့ 18th century နောက်ပိုင်းမှာတို့လာတယ်ပြီးတော့19ရာစုအစမှာလာတာနေပြီးတော့ Ariel Lorraine နဲ့တူမီတာဆွာလဲကျွန်တော်တောင်ပိုင်းမှာကိုအဲ့လိုနော်တတိကောင်းကိုလာပေးတယ်အဲ့တော့နဲ့ကျွန်တော်ပြည်နယ်ဟာယုံကြည်သူတွေရှိတဲ့ပြည်နယ်ဖြစ်လာတာဒါတွေကိုလို့ကိုချစ်ချင်းအဖြစ်ကျွန်တော်ချင်းတွေဟာဖခင်ကရွေးထားတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်ဖခင်ကအရွေးခါတဲ့လူတွေဖြစ်တဲ့အတွက်ကြောင့်အခက်ခဲဆိုရင်လည်းသူများထက်ကိုကြိုဖို့လိုပါတယ်အခက်ခဲဆိုရင်လည်းသူများထက်ကိုကျွန်တော်တီးဖို့လိုပါတယ်အခုဇူလူမျိုးတွေနဲ့ကိုကျွန်တော်နှိုက်ဖို့လိုပါတယ်တစ်ဖက်ကပြောမယ်ဆိုရင်အခုဇူလူမျိုးတွေတမိုင်းကိုကြည့်မယ်ဆိုရင်သူတို့ဒုက္ခတဲ့တမိုင်းနဲ့အကုန်လို့ပြစ်နေချားစာအုပ်ကျွန်တော်ဒီနေ့ချားစာအုပ်လည်းယူလာတယ်ဒီနေ့လူထောပြောပွဲဆိုပေမဲ့လည်းချားစာအုပ်ကျွန်တော်ယူလာတယ်အဲ့ဒါကိုပြောချင်လို့ဒါကိုကြည့်ချင်အဖြစ်ကျွန်တော်ဒီတမဟာအကုန်လို့ကိုကြည့်မယ်ဆိုရင်
နော်ဒီချာစာတစ်ခုလို့ကိုကြည့်မယ်ဆိုရင်နော်ဒါဒုက္ခတွေရဲ့ဘဝပဲကျွန်တော်တွေးနေရပါတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့ဒီနေ့ဒီမလေးရှားနိုင်ငံမှာခက်ခဲတွေကြုံနေဟုတ်တယ်တခါလေကြာရတော့မင်းကဟိုရဲတွေ operation တွေပြီးတော့ဖားရိုက်ကိုတွေးတဲ့အခါမှာခိတခဏတော့ဒေါက်တာထွက်နေခိတခဏတော့စိတ်နာတယ်ခိတခဏတော့အဲ့လိုဖြစ်နေဒါပေမဲ့လည်းအဲ့ဒါလောက်ကားနဲ့ကျွန်တော်တို့ကိုဖျက်ဆီးနိုင်မျိုးဆိုတာတခုမှမရှိပါဘူးအဲ့ဒါရဲတွေဖားလောက်နဲ့ကျွန်တော်တို့ဖះအစီအစီရှိထားတာကိုဖျက်ဆီးလို့မရပါဘူးဆိုဒီထက်မကကျွန်တော်လှုပ်ရှားဖို့လိုတယ်ဒီထက်မကစီယိုဖို့လိုတယ်ဒီထက်မကကျွန်တော်ဟာဆုတောင်းဖို့လိုတာကိုကျွန်တော်တွေးရပါတယ်ဒီထက်မကဖះကိုစက္ကပ်ဖို့လိုပါတယ်ကျွန်တော်ဒီမလေးရှားအစိုးရကိုလည်းကျွန်တော် influence လုပ်ဖို့လိုပါတယ်မလေးရှားအစိုးရနဲ့လည်းကျွန်တော်ဆွေးနွေးနိုင်မဲ့လူမျိုးဖြစ်ရမယ်မလေးရှားအစိုးရနဲ့ကိုလည်းစကားပြောနိုင်တဲ့လူတွေဖြစ်ဖို့လိုပါတယ်သူတို့ရဲ့ဝကြီးတွေနဲ့တွေ့ဖို့လိုပါတယ်သူတို့ရဲ့ဝကြီးချုပ်နဲ့တွေ့ဖို့လိုပါတယ်ကျွန်တော်ကအဖမခါအောင်ပဲပြောဖို့လိုပါတယ်အဲ့ဒါတော့စကားတစ်ခုနှစ်ခုပြောနိုင်ဆိုနိုင်ခဲ့တော့ဒီအဖစီတွေကတော့ရက်သားမှာပဲဒါကတော့မခက်ပါဘူးနော်ဝကြီးတယောက်ကပြောလိုက်ပြီးသွားပြီဘာလို့ဆိုတော့ဒါဟာတကယ်တော့ဆိုကုလသမဂ္ဂကလည်းကျွန်တော်ဒီမှာရှိတဲ့ဒုက္ခသည်တွေကိုရဲတွေကဖနေရတာမလိုပါဘူးတစ်ဖက်ကပြောမယ်ဆိုရင်လည်းကုလသမဂ္ဂအနေနဲ့ကျွန်တော်ချင်းတွေကိုသူတို့ရဲ့ဒုက္ခတဲ့က refugee ဖြစ်ပါတယ်ဆိုတော့စာတကြောင်လေးရေးဖို့ကုလသမဂ္ဂအနေနဲ့လည်းမခက်ပါဘူးကျွန်တော်သိပါတယ်မခက်ပါဘူးဆိုတော့ကျွန်တော်အကုန်လုံးသိပါတယ်တို့တော့ညာလည်းပဲဒီဖက်ကအဲ့ဒါကိုလုံးနိုင်တဲ့တူနဲ့ဒီဘက်ကအလုပ်ပေးနိုင်တဲ့တူနဲ့ကျွန်တော်ချစ်ဆက်တတ်ဖို့လိုပါတယ်တို့နဲ့ဆက်သွယ်ရေးလုပ်တတ်ဖို့လိုပါတယ်ဆက်ဆိုင်လုပ်တတ်ဖို့လိုပါတယ်ကျွန်တော်ဒီကိုလာတာဟာဒါဒီကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတာကိုလည်းကျွန်တော်ကိုယ်တိုင်ကြည့်နိုင်ဖို့ကျွန်တော်ကိုယ်တိုင်မှီနိုင်ဖို့ကျွန်တော်ရောက်လာချစ်ဖြစ်ပါတယ်ပြီးတော့လည်းကျွန်တော်တို့တခါကပြောမယ်ဆိုရင်ကျွန်တော် third country လို့ခေါ်တဲ့အမေရိကသွားတာတို့ပြီးတော့ကျွန်တော်ဒီ Australia သွားတာတို့ဟာလည်းတကယ်တော့ဆိုရင်ဖះအလိုတော်ရှိရင်ကျွန်တော်ဘယ်သူမှတားလို့မရပါဘူးဖះအလိုတော်ဖះရဲ့လာပြပို့ဆောင်မှုဖြစ်ပြီးတာလာကြောက်ကတော့ဘယ်သူမှလာပိတ်ပြလို့မရပါဘူးဆိုင်တော့မဆိုင်ပါဘူးဒါပေမဲ့တိနိုင်အောင်ပေါ့ကျွန်တော်တို့လိုင်လိပီလေးစိတ်ကိုကျွန်တော်စောင့်နေတယ်မစောင့်ခါစားတော့အသာစီးများတယ်မစောင့်နိုင်ဘူးဒေါက်တာဆာဆာဘာပြောနေတယ်လဲဘတူးမအားရမယုံဘူးသူတို့ယုံရှာမလို့ပါဘူးကျွန်တော်နဲ့ဖះနဲ့ယုံပြီးသားဖြစ်ပါတယ်နော်ဒါကတော့သူများယူအောင်ကျွန်တော်ပြောတာမဟုတ်ပါဘူးသူများလက်ခါအောင်လည်းကျွန်တော်ပြောတာမဟုတ်ပါဘူးဖះတခါพุทธနဲ့ဆိုရင်တော့ဖះလုံးမှာပဲဒါကြောင့်မလို့ကျွန်တော်ဟာလည်းအမေရိကသွားဖို့နော်ဩစတြေးလျသွားဖို့တခြားနိုင်ငံရောက်ဖို့ကဖះလို့တော့ရှိတယ်ဆိုရင်ဘယ်သူပဲလာတာအဲ့ဒါတားလို့မရပါဘူးဒါပေမဲ့လည်းကျွန်တော်စိတ်ရှိဖို့လိုတယ်ကျွန်တော်ဟာအဲ့ဒါကိုချစ်တဲ့နိုင်ဖို့လိုတယ်ကျွန်တော်ဟာအဲ့ဒါကိုဖះနဲ့တူသွားနိုင်ဖို့လိုပါတယ်အခုနိုင်ငံရေးလောကကိုပြောမယ်ဆိုရင်နိုင်ငံရေးဆိုတာဘယ်တော့မှ permanent မရှိပါဘူးအခုအမေရိကန်ဆိုရမှာဆိုရင်ကျွန်တော်ဒီDonald Trump ရဲ့ administration တက်လာတယ်ဒါဟာလဲသူစိတ်ဓာတ်ကိုပြောင်းလဲနေတာဘာတူလဲဘုရားပဲရှိတယ်ထုံနေလကောက်ပဲကျွန်တော်မူဝါဒတွေဆိုတာလူပဲဆွဲတာ policy ဆိုတာလူပဲဆွဲတာကောင်းကင်ကလာဆွဲတာမဟုတ်ပါဘူးဒါကြောင့်မလို့ဒါတွေကိုကျွန်တော်ကြည့်ပြီးတော့စိတ်ငြင်းနေုံနဲ့ဘာမှမဖြစ်ပါဘူးဘယ် policy ပဲလာဘာအစိုးရပဲတက်ကျွန်တော်တို့အနေနဲ့ဖះကပြောထားတဲ့ဖះကလာပြပိုးဆောင်နေတဲ့ဖះအစီအစီကိုကျွန်တော်ကလက်ခံတာဖို့လိုပါတယ်အဲ့ဒါရေးကြည့်တယ်ပြီးတော့ကျွန်တော်အနေနဲ့ကဥမာပေါ့နော်ဟို2010ခုဒုက္ခဒီမှာကျွန်တော်ချင်းဒုက္ခတွေကို2010ကိုပြီးရင်နော်2010ရှိတော့မူဝါဒထွက်လာပြီးတော့နော်သူတို့ကဒီဒုက္ခတဲ့ဖြစ်တာကိုနော် recession လုပ်တော့မယ်အဲ့ဒါကိုလို့ session လုပ်တော့မယ်ပြီးဆိုတော့မယ်ဆိုတော့ policy ထွက်လာတော့ကျွန်တော်ခင်ဗျာကျွန်တော်လည်းစိတ်မကောင်းဘူးပေါ့ကျွန်တော်အင်္ဂလန်နိုင်ငံမှာနေတယ်ကျွန်တော်အနေနဲ့လည်းဘာမှတော့မတတ်နိုင်ဘူးတိုးတော်ညာလည်းပဲဟိုမှာလွှတ်တော်ဥက္ကဋ္ဌနဲ့လွှတ်တော်တွေကိုကျွန်တော်ပြောတယ်အင်္ဂလန်နိုင်ငံမှာဗြိတိရှလွှတ်တော်အမတွေကိုပြောပြီးတော့ဘလို့ပဲဖြစ်ဖြစ်ဗြိတိရှအစိုးရဒီကုလသမဂ္ဂမှာဟိုဘလို့လဲ permanent member ဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့အနေနဲ့ဒါကို voice လုပ်ဖြစ်နေဆိုပြီးတော့ကျွန်တော်တို့အဖွိုင်းလွှတ်တော်အမဖြစ်တဲ့ Baroness Cox ကိုကျွန်တော်တိုင်ပြီးတော့ဒူနဲ့ Lord Elton သူတို့အမနှစ်ယောက်ကနေပြီးတော့လက်မှတ်ထိုးပြီးတော့ချင်းဒီမလေးရှားမှာရှိတဲ့ချင်းတွေနဲ့ဒယ်လီမှာရှိတဲ့ချင်းတွေကိုအဲ့လိုဒုက္ခတဲ့ဖြစ်နေလက်မခံရတော့ဘူးတော့စစ်လို့တော့မယ်ဆိုတဲ့တတိကိုထွက်ပေါ်တဲ့အခါမှာကျွန်တော်တို့ဗြိတိရှလွှတ်တော်အမတွေနဲ့စိတ်မကောက်ဖြစ်နေစိုးရိမ်မိတယ်အဲ့ဒါကျွန်တော်အကိုလို့ကျွန်တော်ကပဲရေးတာသူတို့လက်မှာပဲထုံတာတနေ့အပြည့်မဲ့ကျွန်တော်ကလွှတ်တော်အမမဟုတ်တော့ရေးခွင့်မရှိဘူးလေပြောချင်တာကတော့သူတို့ကရေးကျွန်တော်ရေးတယ်သူတို့လက်မှာထုတ်တယ်အဲ့ဒါကိုဗြိတိရှအစိုးရကိုပေးတယ်
วิธีชาสุอาในบรอดีมาซีเรียยูเอ็นเอเชียก็ลาเซตัวเนี่ยดาบลูพินนี่แหละအခုချင်းလူဦးရေ4000နိပါကဆွေးနေပါတယ်သူတို့ကလည်းသူတို့မှာစိတ်ယူပူပါမှုတွေဖြစ်ပြီးတော့အဲ့ဒါတော့ကားတွေဖြစ်လာပါပြီဘယ်လိုလုပ်မလဲအဲ့ဒါဘယ်လိုရှိနေတယ်ဆိုပြီးတော့မိခွေလာမိတာကိုလည်းတွေ့ရပါတယ်ပြီးတော့ဗြိတိရှပါလီမာကိုလည်းတခါကျွန်တော်တို့အဲ့ဒီစာကိုရိတ်ခိုက်ပြီးတော့ပါလီမာကိုလည်းမိခိုက်နေဟိုမှာလှုပ်ထုတ်လေးနေအများကြီးရှိတာကောပါလီမာနဲ့တစီမေလို့လည်းရတယ်လို့သူတို့ဝကြီးနဲ့တစီမေလို့လည်းရတယ်ထုံနေလည်းကောင်းပေါ့ဒါတွေကိုလို့ဟာကျွန်တော်ဘာကိုပြောလို့တယ်လဲဆိုရင်အစိုးရတွေဆိုတာတွေနော်ဒီနီးဗျူဟာတွေဘယ်လို policy တွေဆိုတာတွေဟာနော်ထာဝရဆိုတာမရှိဘူးရတဲ့ပါဆိုတာမရှိဘူးနိုင်ငံရေးဆိုတာဟာလည်းတစ်ဖက်ကရှိမယ်ဆိုရင်အဖြူနဲ့အမဲအဲ့လိုခွဲလို့မရဘူးနိုင်ငံရေးကတော့ပြောင်းလဲနေမှာပဲနော် policy ကတော့ပြောင်းလဲနေမှာပဲအဲ့ policy တစ်ခုချလာလို့ကျွန်တော်ချစ်လူမျိုးကြီးကပျက်စီးသွားမလားမရဘူးအဖြစ်မခံနိုင်ဘူးနော်တစ်ခုခုဖြစ်လို့ကကျွန်တော်ကဖះအစီအစဉ်တကယ်လှုပ်ထားတာကိုကျွန်တော်ယုံကြည်တယ်တနေ့တရားနဲ့အနှစ်100လားမတည်ဘူးအနှစ်200လားအဲ့ဒါဘုရားတည်နေမဟုတ်လေအနှစ်90လားကျွန်တော်တို့ချင်းနေအကုန်လုံးဘုရားကပြဆူဆောက်လိုက်မယ်လို့ကျွန်တော်ယုံကြည်တယ်ပြဆူဆောက်ပြီးတော့ကျွန်တော်တို့အားဖြင့်မြန်မာနိုင်ငံတစ်ခုလုံးကောက်ချစ်ပြဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်အားဖြင့်တော့တကဘာလုံးကကောက်ချစ်ပြဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်ဒါကတော့ဘုရားရဲ့အစီအစဉ်ပေါ့အခုကျွန်တော်တရားတော်မှာဘလောက်အထစ်ချစ်ပြတဲ့အတွက်ကောက်ချစ်ဖြစ်တယ်လဲအဲ့တော့လူတိုက်လက်ခါလာပြီဟိုတော့လည်းမခါဘူးနော်စစ်စားဖို့လို့တယ်လွယ်ခဲ့တဲ့အနှစ်20မှာဆိုကျွန်တော်ဘယ်သူမှအဲ့ဒါမသိပါဘူးဒါပေမဲ့ကျွန်တော်နဲ့ဖျားနဲ့သိပြီးပြီလေအခုကဘာဘာဥက္ကဋ္ဌကအမေနဲ့လူမျိုးဖြစ်နေတယ်နော်ကဘာဘာဥက္ကဋ္ဌလေကဘာဘာလို့ပြောတဲ့အခါမှာကဘာဘာကအခုကလေးမျိုးနဲ့ဟာခချာမှာမီလီယာ62အမေရိကန်မီလီယံဒေါ်လာ62တန်းကိုသူတို့ထုတ်ပြီးတော့လေကိုကလာလို့ဖို့ပြီးနေတယ်နော်ကလာပေါ့ဘရောကျွန်တော်အခုကဘာဘာကပဲအမေရိကန်မီလီယံ200သူတို့ကကချီပင်းနဲ့ကချီပင်းနဲ့ရှားပင်းနဲ့တိုင်းပွဲချောက်ပျက်စီးသွားခဲ့တဲ့တချို့နေရာကိုသူတို့ပြန်လည်ပြုတ်ပြနိုင်ဖို့သူတို့ပြင်ဆင်နေတယ်အဲ့မှာချီပင်းနဲ့မပါဘူးเนาะကျွန်တော်တို့ပါအောင်ကိုကဘာဘာကိုထားတဲ့ကျွန်တော်ဆွနေတယ်ကဲသူချီပင်းနဲ့လည်းပါလာမှာအဲ့ဒါမှာဆိုတော့ပြောချင်တာကလွယ်ခဲ့တဲ့အနှစ်20မှာကျွန်တော်လဲကုလသမဂ္ဂကကျွန်တော်ကိုဒုက္ခတဲ့လက်မှမပေးတာဒါပေမဲ့ကျွန်တော်ဟာနဲ့ကျွန်တော်ဒုက္ခတဲ့ဖြစ်နေတာပဲအမေနဲ့နိုင်ငံမှာကျွန်တော်ရောက်နေတာပဲအဲ့မှာကျွန်တော်စာတင်နေတာပဲအခုနောက်အနှစ်20ကြာမှာအဲ့ဒီကျွန်တော်ပညာတည်ခဲ့တဲ့နိုင်ငံလူကပဲကဘာဘာဥက္ကဋ္ဌမှာနော်အမေရိကန်မီလီယံဒေါ်လာချင်တဲ့လူအဲ့ဒါဂိုင်းတဲ့လူဖြစ်လာတယ်ဒါတွေကဖះအစီအစဉ်မဟုတ်ဘူးဆိုတာဘယ်သူကပြောလို့မပြောလို့ဖြစ်နိုင်မှာလဲမဟုတ်ဘူးလားဖះအစီအစဉ်ဆိုတာလူကနားလည်လို့မရအခုဆိုရင်ကျွန်တော်လိုင်းလေးပြည်လေးစိတ်ပြီးသွားရင်ချိပင်နယ်မှာလဲကျွန်တော်လေးစိတ်ကိုဆက်ဒီဆောင်နိုင်ဖို့ကျွန်တော်စူးစမ်းနေတာခက်ခဲတော့ရှိတယ်အများကြီးရှိတယ်ဒါပေမဲ့လည်းဒါတွေကိုကျွန်တော်ပြောလို့တာကပါလဲဆိုတော့ကျွန်တော်အကြောက်ကိုကျွန်တော်ပြောချင်တာမဟုတ်ပါဘူးကျွန်တော်ချင်းပင်နယ်အတွက်ကျွန်တော်ချင်းလူမျိုးတွေအတွက်ဖះကဣသရေလလူမျိုးတွေကိုအတိုးပြုခံတယ်လို့ကျွန်တော်ချစ်လူမျိုးတွေကိုလည်းဖះကအတိုးပြုနေတယ်ဆိုတာကိုကျွန်တော်ယုံကြည်လို့ပါအဲ့ဒါဖြစ်တယ်လို့ပါနော်ဒါကျွန်တော်နားလည်ဖို့လိုတယ်ဒါကြောင့်မလို့ဒီမလေးရှားမှာကျွန်တော်ခိတ္တခဏလုံပြောရမှာပေါ့နော်ကျွန်တော်အခက်အခဲကြုံနေတဲ့အခါမှာစိတ်ဓာတ်မကြဖို့ရည်ကြည်တယ်ခိတ္တခဏကျွန်တော်တို့ဒီနေရာမှာနော်အခက်ကြုံနေတဲ့အခါမှာအဲ့ဒီအခက်တွေကြောင့်ဖះအစီအစဉ်အကြီးကြီးမားမားကိုဖျက်ဆီးပြီးမှကိုကျွန်တော်စိုးရိမ်ပါတယ်ဒါကြောင့်မလို့ကျွန်တော်အနေနဲ့စိတ်ဓာတ်ခိုင်မာဖို့လို့တို့လို့စူတော့ဖို့လို့တယ်ကျွန်တော်ဖះနေပေးလဲဒီတခါလာတယ်ကျွန်တော်ဘာလုပ်နိုင်မလဲအဲ့ဒါကျွန်တော်တော့အဲ့ဒီစိတ်ဓာတ်နဲ့လာတာပေါ့ဒီမှာရှိတဲ့ကျွန်တော်ချင်းပြည်သူပြည်သားတွေအတွက်ကျွန်တော်ဘာလုပ်နိုင်မလဲနော်ဖះကလှုပ်ခိုင်းတဲ့ဥစ္စာရှိတော့ကျွန်တော်ကနော်ချမှာပဲမရဘူးလှုပ်မှာပဲဘယ်သူမှလာတာမေးလို့မရဘူးဒါကတော့ကျွန်တော်လုပ်မယ်ဘာလုပ်နိုင်မလဲအဲ့ဒါပဲကျွန်တော်ကဖះနဲ့ဆွေးနွေးနေတယ်ဖះနဲ့တိုင်ပင်နေတယ်ဒီမှာရှိတဲ့ချင်းတွေကိုလည်းကျွန်တော်သိချင်တယ်ဒီမှာရှိတဲ့ချင်းတွေကိုလည်းကျွန်တော်နားလည်ချင်တယ်ဥပမာကုလသမဂ္ဂမှာကျွန်တော်တို့ကုလသမဂ္ဂမှာဟိုဘသူပဲဖြစ်မတွေ့နိုင်ဘူးဆိုတာမဖြစ်ဘူးလေတပည့်ကပြောမယ်ဆိုအင်္ဂလန်နိုင်ငံဘီဆိုတာဒိုတောင်နဲ့မရဘူးအင်္ဂလန်နိုင်ငံဘီနဲ့ကျွန်တော်နဲ့ဘလို့တောသားနဲ့ဘလို့လဲနာတော့လူကြီးနဲ့ဖြီးစင်ဖြီးနဲ့တွေ့နိုင်မယ်ဆိုတာ
จ้าสามายี่ต่อมาดาลูเต็มมาอยู่มาหมอบูมาพี่ไหนชี้ก็ပြောတာပါเนาะဒါတခြားတော့မဟုတ်ဘူးဒါပေမဲ့အခုကဘီကတကဘာလောကလေးစားတဲ့ဘီကဘာမှာသူတို့လောက်ကြီးမားတဲ့ဘီမရှိတော့ဘူးအဲ့ဒီအကြီးမားဆုံးဘီကနော်အမေရိကန်တမတာတို့တချို့နိုင်ငံလူကြီးတွေပဲအဲ့ဒီဘီကိုတွေးနိုင်တယ်ကျွန်တော်ကဘယ်တမတာလည်းမဟုတ်ပဲနဲ့ဘယ်မပြောနဲ့ကျွန်တော်တီထောက်လူကြီးတောင်မဟုတ်ဘူးတော့ကဆရာဝပါတော့တာပါနော်မွေးနေတောင်မသိတဲ့လူပါခါတို့လို့ပေါ့နော်ကျွန်တော်မိဖို့ချောင်မှာမွေးတာပါနားတော့မစစ်စားနဲ့ဒါပေမဲ့ဘသူကအဲ့လိုလူနဲ့ဘီနဲ့မတွေ့နိုင်ဘူးလို့ပြောတယ်လေမဟုတ်ဘူးလားဖះလို့တော့ရှိဖြစ်တာပဲလေအခုဆိုရင်ကျွန်တော်ရဲ့မိတ်ဆွေကဘီဖြစ်နေပြီလေနော်ဘီလို့ပြောတော့ကျွန်တော်လိုင်းလေးပြတော့မှာတော့ကိုတက်ခါတော့နားတော့เจ้าကိုကျွန်တော်နည်းနည်းပြောကြည့်တယ်မရဘူးလာတော့ရဲ့အရတာလည်းသူတို့ဘလို့ဘာသာလုံးပြအမတော်ပြီကျွန်တော်တော်ပြီဆိုပြီးတော့နော်ထားလိုက်ပြီမပြောချင်တော့ဘူးဝေးလို့ပါကြည့်လို့ဒီမှာဆိုတော့နားတော့เจ้าမပြောတာပိုကောက်မယ်နော်ဒါဝေးလို့နဲ့ဟာဒေါက်တာဆာဆာလာပြီးတော့ကျွန်တော်ကိုဒီမှာကျွန်တော်တော့မှမလေးရှားရနဲ့ထွက်ပြတဲ့အချိန်မှာနားတော့เจ้าကလာပြောဆိုတော့နောက်မှကျွန်တော်ကိုနော်အပြောခံနေမှာဘာပဲဖြစ်ဖြစ်ကျွန်တော်ပြောလို့တာကတော့မဖြစ်နိုင်ဘူးဆိုတာမရှိတာကိုပြောတာပါအခုကျွန်တော်အမေရိကန်အစိုးရရဲ့လူကြီးတွေနော်ယာကိုမှာရှိတဲ့တာအမကြီးလို့ဆိုကျွန်တော်ယာကိုလာတိုက်တွေ့တာပဲဩစတြေးလျနိုင်ငံရဲ့တာအမကြီးဆိုယာကိုလာတိုက်ကျွန်တော်တွေ့လို့ရတယ်တွေ့တယ်ဗြိတိရှားတာအမကြီးဆိုရင်ကျွန်တော်ဒီတစ်ခါချိပနေတော့လာတော့မှာနော်ဗြိတိရှားတာအမကြီး ambassador နော်သူ့အဖွဲ့နဲ့လာတော့မှာချိပနေကဲဒါရအကိုလောကဆိုတော့ယာကိုမှာရှိတဲ့ UNHCR တော့လကောင်းနော် ICRC တော့လကောင်းကဘာဘာတော့လကောင်းကျွန်တော်ကမလာပြီးတော့မေတ္တာတွေ့တယ်အဲ့ဒါကိုကျွန်တော်တခါလေချိုက်တော့မှသွားပြောလိုက်တော့သူတို့ကဒေါက်တာဆာဆာကတော့မဖြစ်နိုင်ဘူးဆိုပြီးတော့ကျွန်တော်ကပါစိတ်ဓာတ်ပြချခိုင်းမှာအဲ့ဒါမရဘူးကျွန်တော်ဟာလည်းကျွန်တော်ဟာနဲ့ကျွန်တော်တယောက်နဲ့တယောက်စိတ်ဓာတ်မချဖို့ရည်ကြည့်တယ်ကျွန်တော်က positive ထားဖို့လိုတယ် positive mindset ထားဖို့လိုတယ် negative ကိုလောကမစစ်စားနဲ့ negative ကတော့ဘာမှခင်ဗျားကိုပိတ်နိုင်မှာမဟုတ်ဘူးစိတ်ဓာတ်ချခြင်းတွေမယုံကြည်ခြင်းတွေကခင်ဗျားတို့ဘာပေးလို့လဲမယုံကြည်နိုင်တဲ့စိတ်ဓာတ်တွေကခင်ဗျားတို့ဘာကိုလိုပေးလို့လဲမဟုတ်ဘူးလားမဖြစ်နိုင်ဘူးဆိုပြီးတော့စစ်စားနေတာခင်ဗျားတို့ကိုဘာပေးလို့လဲအဲ့ဒါထက်ဖြစ်နိုင်ချေရှိတာကိုစစ်စားပေါ့အဲ့ဒါထက်ဖြစ်နိုင်တယ်ဆိုတော့ကိုယုံကြည်ပေါ့အဲ့ဒါကိုလက်ခံပေါ့နော်တေချီကနေပြီးတော့စီပြထားမြောက်စိန်နိုင်တဲ့ဗျာကျွန်တော်တို့မှရှိတယ်လေတေချီကနေပြီးတော့ကျွန်တော်ကိုမကယ်တင်နိုင်ဘူးကျွန်တော်ကိုတေချင်နော်တေပြီးတာကြားစာမှာရှိလေလာဇရုကလက်ရက်တေတာရှိပြီအဲ့ဒါတော့မှထားမြောက်ခိုင်းတဲ့တခိခိတော့မရှိဘူးလားရှိတယ်လေအဲ့လိုစစ်ဆိုင်ရမှာသူကိုယ်တိုင်လဲဝကတိုင်မှာအသားခါပြီးတော့ပြန်လဲစီပြထားမြောက်တဲ့ဗျာကိုကျွန်တော်တီးတဲ့လူမျိုးတွေပဲအဲ့ဒါကိုချင်းလူမျိုးလို့ခေါ်ပါတယ်မဟုတ်ဘူးလားအဲ့ဒါပဲလေအဲ့ဒီအသက်ရှိတဲ့ဖျားကိုကိုးကွယ်တဲ့လူကားနေပြီးတော့ဒီလောကမှာရှိတဲ့အခက်အခဲတိတ်တိတ်လေးကိုရည်ဆိုင်တဲ့အခါမှာအဲ့တခိခဲတော့ကိုမေ့ပြလိုက်တာဘာဒိတ်ပဲလဲမရှိဘူးလေမရှိပြရဘူးကျွန်တော်ကတော့တရားဟောဆရာမဟုတ်ဘူးဒါပေမဲ့လည်းတကယ်တရားဟောရင်နော်မလွယ်ဘူးတရားဟောရင်တော့နည်းနည်းတော့လဲစိတ်တော်တူလာတာများတယ်အဲ့ဆိုတော့မေယူချီတာကြီးမားလို့လေဖះเจ้าမှာအလောက်တချီဆိုပြီးတော့ဘာဖြစ်လို့မယူချီနိုင်တာလဲအဲ့ကျွန်တော်မသိဘူးဒီလောက်ဆူတောက်ပဲနဲ့ဆူတောက်လျက်နဲ့ကိုမယူချီနိုင်ထိတ်တာလေအဲ့ဒါချီပင်းနဲ့မှာဘူတိတာတွေများလို့တော့မသိဘူးဘူကိုမတိပဲနဲ့ကောင်းနဲ့နှလုံးသားထက်ကဘူကိုတီးမှနော်အဲ့ဒါမှမရတော့ဘူးဘာလို့ဆိုတော့ကျွန်တော်ယူချီတာနဲလို့ရှိတယ်ကျွန်တော်ချီလူမျိုးတွေဟာယူချီတဲ့လူမျိုးတွေဖြစ်ဖို့လိုပါလားဖះကိုယူချီတဲ့လူမျိုးတွေဖြစ်ဖို့လိုပါလားဘယ်နေရာပဲရောက်ဘယ်နေရာပဲသွားကျွန်တော်အဲ့ဒါဖြစ်ဖို့လိုပါလားဒါကြောင့်မလို့ကျွန်တော်အမေရိကန်လဲသွားရတယ်တခါလေကြာကျွန်တော်အမေရိကန်တို့မှာဆိုရင်တော့တခါလေကြာအခြေအနေနဲ့တော့ဖះเจ้าခုနှစ်เจ้าကိုတနစ်ကနေ့တနေ့ကိုကျွန်တော်တရားဟောလိုက်တယ်ဒါဟာလဲကောင်းတာပဲနော်ပါစတာဘသူမှဖះเจ้าခုနှစ်ခုလောက်ကိုတနေ့တရားဟောတယ်လို့ရှိမယ်လို့မထင်ဘူးတော့ကျွန်တော်မရဘူးဟောတာပဲမနေ့ကစင်ကာပူမှာလည်းဘုရားချိုးတော်ချောက်ပေါ့အဲ့လိုတနေ့တရက်ပဲနေတယ်
มาจนพยาเจ้าคนตู้เล่เนี่ยมาจนเทียหัวไหล่ปีเลยแล้วมาภาษาเล่สิมาเนาะแต่นี่ก็คือว่าพยาเจ้าแต่เจ้าแบบเต้เลยจนว่าคนเจ้าเต้เลยอะไรเดี๋ยวใส่แบบที่เนี่ยกูสิเนาะแต่ฮักข้ามาแล้วจนเต้เลยแต่ก็เต่าเปียวดูกันเลยฮักข้ามาเต่าเปียวดูก็นักท่องเที่ยวงามาบ่จนเราเลยแค่เบี้ยจู่ปุ๊บเราสายนักท่องเราอิเดียเนี่ยเต้เนาะเพอร์ฟาก็ไปอิเดียเนี่ยปุ๊บเราตัวรู้สึกตาเนี่ยอะไรลาปุ๊บเราเลยลานอกเสียอะไรชื่อเลยดีไซน์มีอะไรเลยมิโซราปิเนี่ยเดี๋ยวเราเตะลงมีอะไรบางอย่างละเลยแต่ก็จะโน้ตพิลาปุ๊บเราโอ้เสียเนี่ยสักข้าวก็ยอดเสียเนี่ยสตาร์เนี่ยจะโน้ตกุ้งอีปุ๊บเราสายกูดิเพชช่างปุ๊บฮักข้ากูจะโน้ตเอริชิโนว่าตัวลาเลยเปียมันเลยปุ๊บมาจนเราตัวไปรอตัวยีเนี่ยจนว่าการเนี่ยไม่ยากหรอกใส่เกะนอกจากนักท่าสุดมันรวยบุเลยเพราะสิ่งว่าเรื่องจนเราเตะรักก็การไม่ยากจนเราเเนี่ยสวยละเลยใส่เกะเนี่ยไม่ยากใส่เกะเนี่ยตัวเราน่าสุฮักข้ายเราฮักข้ามาแต่เกะเราสุดเราจนเราตามผิวไปรอเปลี่ยนสีเดียวสาระคนคู่เราไม่รู้เลยอะไรคนยานี่ป้าสิเมตเนี่ยน้องลูเรียชาวทาวนิปากะน้องโอเมย์ไม่ผิดตัวเลยคิดแต่ขณะจนว่าดูเขาขายอะไรแต่แม้แต่เพื่อนก็เปลี่ยนมาสวยจนว่ามาจนลูเรียเดี๋ยวแค่กูจูเรียข้ามาข้างในไม่ใช่ก็จนด้วยเลยเนาะหัวเพื่อนอะไรดีลูเรียก็เพื่อนก็ปีเป้เดี๋ยวบางอย่างจนอะไรตาเลี้ยจ้าเลยตาจ้าเราจนเลยวันนี้เราบอกพยากาจนกูเมื่อไรปีเป้จนมวยพมโลบุเลยมันมวยขี้เกลียกาจนปีตากูมันพี่ไหนบุมันพี่ไหนบุพยาจนคุณลุงเนี่ยพยาไปแล้วจนสกัดทุกคนทั่วละบาสกัดเลยสวยหาข้ามอยู่ดีแต่เจ็บยัดสิเลยเสียเจ็บยัดที่สบายไหมอะไรไปอะไรก็สิ่งนั้นกูจนท่าพูดเลยสวยบุรุษจนว่าสกัดกูแบบพยาเจ้าคนคู่กูมาแล้วตัวบุรุษเปี้ยวไรเด้แต่ยาเราไม่ห่อเราบุญนอดีแต่ยาเราไม่ห่อเราบุอะไรยิ่งจีเดียจนเราดีเนี่ยมาลูกศิษย์เลยมวยพูดลงไปจนแค่เด็กกูจูเรียกมาจนเราก็ตากูเพี้ยนเนี่ยดูจนเราเนี่ยพูดยิ่งจีเดียแค่กูไม่ชอบบุจนเราเนาะแค่กูชาวเนี่ยลุงมิ้วไม่หัวบุแค่กูแค่จอดเนี่ยลุงมิ้วพี่พูดลงไปเลยบรรลุแค่ไม่สบเนาะบ้าแค่ไม่สบจนเราแค่จอดเนี่ยลุงมิ้วพี่พูดลงไปเพราะเราจนเราเนี่ยหลายนี้ปีเลเซเลสเอาเนี่ยข้ามาแต่แกเราส่วนจ้าสามาสิดาก็บาสิเดเลส่วนအခုဒီဘာလဲတောင်းယူကြီးတောင်းကိုဆွေးလို့ရတယ်ဆိုတာလားရှိတယ်ဆိုတော့ကျွန်တော်တို့လိုင်လိပီမှာကတောင်းနှစ်တောင်းသုံးတောင်းကိုဆွေးနေတယ်အဲ့ဒါယူကြီးချီချောက်ပေါ့မဟုတ်ဘူးလားယူကြီးချီချောက်တောင်းကိုဆွေးနေတယ်ဒါမှန်တယ်အဲ့ဒါထက်ပိုပြီးချီတာကကျွန်တော်တို့နှလုံးသားထဲမှာမယုံကြည်နိုင်တဲ့တောင်းတွေကိုအခုဆွေးဖို့လိုပြီနော်ခင်ဗျားတို့လည်းအကုန်လုံးအဲ့ဒါအပီကတောက်ကိုဆွေးတာထက်ကျွန်တော်နှလုံးသားထက်ကတောက်ကိုဆွေးဖို့ခဲ့တယ်နော်အဲ့ဒါကိုဆွေးကြဖို့ကျွန်တော်အားလုံးကိုလည်းအခွာပေးလို့ပါတယ်နောက်ဆိုရင်ပြောမယ်ဆိုရင်အခုလိုဒီချိပင်းနဲ့ဒီမှာရှိတဲ့ဒုက္ခတွေတွေကိုဒုက္ခတွေဖြစ်နေမဖြစ်တော့ဘူးဆိုပြီးတော့policy တစ်ထွက်လာတဲ့အခါမှာကျွန်တော်ကိုယ်တိုင်လည်းရာကိုစဉ်းလာခဲ့တယ်အဲ့ဒါမှာဗြိတိရှဆိုရနဲ့တွေ့တယ်အမေရိကန်ဆိုရနဲ့တွေ့တယ်ဩစတြေးလျဆိုရနဲ့တွေ့တယ်အဲ့ဒါပြီးမှဗြိတိရှဆိုရမှာတစ်စိတ်တို့ကရာကိုမှကျွန်တော်တို့ဒီ UNHCR ကုလသမဂ္ဂနဲ့တွေ့နိုင်ဖို့သူတို့စီပေးတယ်အဲ့မှာကျွန်တော်တို့ဘာလုပ်ခဲ့တယ်လဲဆိုတော့ချိပင်းနဲ့ဟာလိုချိုပြီးဒါကြောင့်မလို့ချိပင်းနဲ့ကိုအကိုလို့ပြတော့ရမယ်ဆိုတဲ့ policy ကကျွန်တော်ဒါကိုတိုက်ရိုက်ကျွန်တော်တို့ချိပြဆွေးနွေးတာပေါ့အခုကကျွန်တော်ဂါဆိုးစွာနဲ့ပေါ့အခုကျွန်တော်နဲ့စစ်သားတိုက်ပွဲဟာလဲကျွန်တော်ချိပင်းနဲ့မှာဖြစ်နေဆက်ဖြစ်နေဒါတွေကိုလည်းကျွန်တော်အများကြီးပြောပြီးတော့ဘလို့ပဲဖြစ်ဖြစ်ကျွန်တော်ချိပင်းနဲ့ဒီမလို့ချိုသေးဘူးနံပါတ်1မြန်မာနိုင်ငံရဲ့ဟာလည်းမသိငြိသေးဘူးဆိုတော့ကျွန်တော်တို့ဟာလည်းဒီနေရာမှာဘလို့ပဲဖြစ်ဖြစ်ချိပင်းနဲ့လို့ချိုသွားပြီဆိုတဲ့ဥစ္စာကိုတော့မဖြစ်ဘူးအဲ့ဒါကိုကျွန်တော်တို့ကိုတိုင်အဲ့ဒီမှာပြောပြီးတော့ကျွန်တော် policy ကိုပြောင်းတော့မယ်ဆိုတာကိုသူတို့ကကျွန်တော်ကိုတတိကောင်းပေးတော့
ကျွန်တော်လည်းမထိတ်နိုင်ဘူးပေါ့တကယ်စီပြောရည်လေမလေးရှားမှာရှိတဲ့ကျွန်တော်အဲ့ဒါကိုသူတို့ပြန်လာမှာကိုကျွန်တော်ကအဲ့လို confusion ဖြစ်နေမှာကိုကျွန်တော်ချောက်လို့အဲ့လို policy ကိုပြောင်းနိုင်ပြီလို့ကျွန်တော်လည်းပြောမိတာပါတာပေါ့ဒါလှုပ်ဝဲဖြစ်နေတယ်အဲ့ဒီချာလှုပ်ဝဲဖြစ်နေတဲ့ဥစ္စာကြီးကိုကျွန်တော်ကပြောလာတာတော့ဒီမှာလည်းခင်ဗျားတို့ကတချို့တော့မထိန်နိုင်လို့ပေါ့ပြောလို့ဖြစ်မှာပေါ့အဲ့ဒီညမှာပဲကျွန်တော်ကုလားတမက်ကဖုတ်ခွန်တယ်လေလှုပ်ဝဲစကားကိုဘာလို့အဲ့လိုပြောလိုက်ဒုက္ခတော့ရောက်တယ်ဘယ်လိုပဲဖြစ်ဖြစ်အခုကအဲ့ဒီ policy ပြန်ပြောင်းပြီဆိုတော့ဖះချိုးတော့ကြောက်ပေါ့အဲ့ဒါကျွန်တော်လို့တာလို့ကျွန်တော်မပြောလို့ပါဘူးဒါခင်ဗျားတို့အကိုလို့စူပေါအားနဲ့လို့တာဖြစ်ပါတယ်နောက်ဆိုရင်လည်းဆက်ပြီးတော့ကျွန်တော်ဟာစူပေါအားနဲ့တွားဖို့လို့ပါတယ်ဖက်ကနေပြီးတော့နော်ဒီဖက်ကဆိုရင် Chin Airline က ICC ကအကိုလို့ကခင်ဗျားတို့ဒီမှာနော်အကိုလိုကနေပြီးတော့ကျွန်တော်ဝိုင်းဝန်းပြီးတော့ဒါကိစ္စကိုကျွန်တော်ဟာအဲ့ဒီကဖြစ်စီနိုင်ဖို့ရည်ကြည့်ပါတယ်ဘယ်တော့ကျွန်တော်တို့တင်တယ်မလေးရှားဆိုရကိုလည်းကျွန်တော် advocacy အမြဲဝေဖို့လိုမယ်လို့ထင်ပါတယ်ဒီမှာဆွေးတဲ့ခင်ဗျားတို့ဘယ်ခြေထိဒီမှာကြာအောင်မလဲကျွန်တော်ပြောလို့မရတဲ့အတွက်ကြောင့်ပညာရေးကအစဂျမိုင်းကအစခင်ဗျားဒီမှာနေတဲ့အချိန်မှာမလေးရှားဆိုရကဒါကိုနားလည်ပြဖို့ရည်ကြည့်ပါတယ်လူချိုရေးပညာရေးဂျမိုင်းရေးအဲ့တုတ်ခုကတော့မလေးရှားရဲ့အစိုးရလက်ထက်မှာရှိတယ်အဲ့ဒါကိုကျွန်တော် lobby ဝင်နိုင်ဖို့ကျွန်တော်ဆုတောင်းဖို့ရည်ရှိတယ်။ဘောလည်းခင်ဗျားတို့ဒီကနေပြီးတော့ဘယ်ကိုဆက်သွားမလဲဆိုတဲ့နေရာမှာနိုင်ငံတကာဆိုရတဲ့ဖြစ်တဲ့ကုလသမဂ္ဂထက်တောင်မှပိုရည်ရှိတာကအခုနောက်ပေါ့နော်။ကုလသမဂ္ဂကို influence လုပ်ထားတဲ့နိုင်ငံတကာအစိုးရတွေနဲ့ကိုကျွန်တော်အများကြီး lobby ဝင်ဖို့ရည်ရှိပါတယ်။ဒါတွေအလုပ်ကတော့ကျွန်တော်က ABCD ဆိုပြီးတော့တန်းစီလို့မရဘူး။ဒါကတော့အခြေအနေပါတိတဲ့ကမှာတော့အဲ့လိုလုပ်ဖို့ရည်ရှိတယ်။ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒီနေ့ကျွန်တော်ဒီနေရာမှာဒီတကွဒီလိုတွေးဆိုတာဟာအမတားမှကျွန်တော်တွေ့လဲရည်ကြည့်တယ်ခင်ဗျားတို့တွေ့လဲရည်ကြည့်မယ်လို့ထင်ပါတယ်အနာဂတ်ကိုအတူတူချစ်တဲ့ကြပါစို့နော်ဖခင်ကဣသရေလလူမျိုးတွေကိုကာကွယ်တကယ်တော့ကျွန်တော်ကိုကာကွယ်နေတာကိုတွေ့ပါတယ်နော်ဖခင်ကဣသရေလနဲ့အတူအမေရာစစ်တကယ်တော့ဖခင်ကအသက်ရှင်တဲ့ဖခင်ကကျွန်တော်ချစ်လူမျိုးနဲ့အမေရာတူချက်ကိုတွေ့ရပါတယ်ကျွန်တော်ဘယ်နေရာပဲတော့တာတွေ့ရပါတယ်ဒါကတော့မေကြီးကိုရိုက်လို့မှားတော့လို့ဆိုတာမရှိသလိုမှားလို့မရဘူးဒါတော့မမှားဘူးဖះကကျွန်တော်နဲ့အတူရှိနေတယ်ကိုတွေ့ရပါတယ်ဒါကြောင့်မလို့ကျွန်တော်ဟာလောကအဲ့ဒီမျိုးလေးချက်ကိုတွားဖို့လုပ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့မနေ့ဖြာတော့ကျွန်တော်ချင်းမျိုးသားနေဖြစ်နေဒါမှလည်းမနေ့ဖြာလည်းအကိုလိုလာကြပါကျွန်တော်ဖះတွေရှိလုံးချစ်ကိုကောင်းချီးပေးတဲ့ဖះဖြစ်တယ်ဘယ်နေရာမှာမှလူကမရှိလို့ဘူးဆိုဖះကောင်းချီးမပေးဘူးဒါကတော့ခင်ဗျားတို့နားလည်စေချင်တယ်ကျွန်တော်ချင်း we are one in chain ချီဆိုတဲ့စကားလုံးမှာကျွန်တော်အကိုလုံးအဲ့ဒီ umbrella အောက်မှာနေဖို့လို့ပါတယ်အဲ့တော့မနေ့ဖြာချီမျိုးသားနေဆိုတာကျွန်တော်အလုံးအမြဲရှိတယ်ဒီချီမျိုးသားနေကိုကျွန်တော်လာဖို့ပတ်စာတွေကိုပို့အခြေတွေကိုပို့ပတ်စာတော့ထားလိုက်အောင်အခြေကိုပို့ကျွန်တော်အခြေတနာရာတာဖို့ရှိတယ်အခုကဖះချိုးတော့ကြောက်ပေါ့ဒါပေမဲ့လည်းဒီကိုကျွန်တော်လာပြီးတော့ချီမျိုးသားနေအမြင်နဲ့လာတာဟာအဲ့ဒီရှိလို့ချီကိုကျွန်တော်ပြောချင်လို့အားချလို့လာတာဖြစ်ပါတယ်ကျွန်တော်ကမရှိလို့ဘူးဆိုရင်မရှိလို့နိုင်ဘူးဆိုရင် if we are not united there is no place for God to bless us ဒါတော့အကိုလို့ရှိဖို့လို့ပါတယ်မနေ့ဖြာလဲကျွန်တော်ရှိလို့နိုင်တဲ့လူမျိုးတွေဖြစ်နေဆိုတာကိုတက်ပြပါမနေ့ဖြာဘတူမဆိုလာပါကိုရွရွနဲ့လာပါနော်ကိုရချင်းမှုနဲ့လာပါ we are one in chain ကျွန်တော်ဟာအဲ့ဒါကိုရှိလို့ဖို့လို့ပါတယ်အကိုလို့လာပါအကိုလို့ပြတ်တာပါဒါတွေကိုကြည့်ပြီးတော့ကောင်းချီးပေးတဲ့ဖះရှိတယ်ဆိုတာကိုမမေ့ဖို့လို့ပါတယ်လိုင်လိပိကအရာရှိလို့တယ်ကိုဖះကျွေးတော်ကြောက်ပေါ့နော်အတိတော်ဆိုရင်လည်းတခုမှကိုက်ကနတခြားမရှိဘူးတခုပဲရှိတယ်ဖះကြောက်တော့ရလားကိုလို့သွားတယ်ဆူတော့ရလားကိုလို့တခါလဲကျွန်တော်ဒါတော့မကောက်တော့ဘူးပုံတယ်နည်းနဲ့သွားတယ်လို့ဖြစ်လာတာမဟုတ်ဘူးပုံတယ်နည်းမဟုတ်ဘူးအဲ့ဒါတကယ်တော့ရှိလို့ချီကိုဖြစ်နေတာကဲအစားဆောက်ဆူတော့ချမလို့ပြောတော့10နှစ်အောက်ကလေးတွေတောင်းလာတယ်ဘလောက်ကောင်းတယ်လဲကျွန်တော်နားမှာတို့ကလေးတွေဘာပြောတယ်လဲကျွန်တော်လည်းဘိုက်မစားဘူးနော်ဟုတ်လားကျွန်တော်လည်းဘိုက်မစားဘူးနော်ကိုလာကျွန်တော်အရာစိတ်မှာခါစားလာတယ်ရှိလို့ချီဆိုတာဘလောက်ကောင်းတယ်လဲအဲ့ဒါနိုင်ငံတကာလေစစ်လာလို့တဲ့လူတွေကကျွန်တော်အမေရိကကအင်္ဂလန်ကနော်ဒီစင်ကာပူကအများကြီးလာတယ်အဲ့ဒါကိုတွေ့တာလူတိုက်ကအဲ့ဒါကိုကြိုက်ကြတယ်အဲ့ဒါကောက်ချီပေးကြတယ်ဒါကြောင့်မလို့ကျွန်တော်ရှိလူမျိုးတွေလည်းဒီထက်မကရှိလို့ပေါ့အမြဲလို့တယ်ကျွန်တော်ရှိလို့ဖះကောက်ကြည့်ပေးတယ်နောက်ဆုစကားနေနေရတော့
저도 치료 묘리고 까우치 빼대 루다이 배하라 두루 까우치 빼마베 에라우 티고 people 저노 배하고 저노 쇠볼로래 쇠를 소다로 색깔로 까우로 먹고 나를 내고 뼈라봐 아네 저노 이스라엘 묘리고 지바 아메리카는 이스라엘 안 사이고 유로파 따위네 아메리카의 policy고 지치 앞에 이스라엘고 실라 따위도 두리 저노고 시다데 두소부로 policy 차라 알아 봐라이베 두로 요지지 접힌 이스라엘 묘고 까우치 빼이데 나이가리 까우치 야면서 두로 요지네 디네 티 아메리카 시다고 부두가 또 따이로 야말래 시상지 봐래 바빌로레 두로와 이스라엘 나이가고 까우치 빼이로 이스라엘 나이가အတွက်ကိုရတည်လို့ ဖျားလက်ကောင်းကြီးပြပေးတယ်ဆိုတာကိုနားလည်ဖို့လိုတယ်။ထို့ဒီ၎င်းပဲကျွန်တော်ချီလူမျိုးကိုကောင်းကြီးပေးတဲ့နိုင်ငံတိုက်ရလဲနိုင်ငံကောင်းကြီးရလာမှာပဲ။အဲ့ဒီအထစ်ဖြစ်တော့ကျွန်တော်ယူကြည့်ကြပါစို့။အဲ့ဒီအထစ်ရှိအောင်ကျွန်တော်ဟာစိတ်ကိုချစ်တဲ့ကြပါစို့ဆိုတာကိုပြောနေကိုချုပ်ပါအားလုံးကြည့်တင်တယ်။ Kulun apis ka pyo to